အားလုံးပဲမင်္ဂလာညချမ်းလေးပါမြန်မာတရဲဆက်လိုက်များစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်တင်ညတင်ဆက်ပေးမယ်ပရလောကဇာလံကတော့စာရေးတဲ့ဝင်းရံခါရေးမွေမကြောက်တဲ့ငပောက်ဆိုတဲ့ပရလောကဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒေါင်းလူရောက်မှာမွေနဲ့ပတ်သက်လို့ဘသူအိမ်မှာမွေတွေ့တွေ့ရွာလေပိုင်းကငပောက်ကိုတတိယပြီးတော့ပြေးခေါ်ရတဲ့အထိငပောက်ကဘယ်မွေမဆိုနိုင်နဲ့ငါပေါ့ဟာမွေပြီးတယ်လို့ဆိုရအောင်လေ။ဘာမွေကိုပဲဖြစ်ဖြစ်အရှင်ဖမ်းပြီးတော့ပြတ်တဲ့။ရွာတောင်မှတာလမ်းမကြီးပြီးမှငါပေါ့ရခဲ့တဲ့မွေဟောက်ကြီးတုန်းကဆိုရင်ငါပေါ့ကိုလင်းကားချက်ခန့်ပေါက်မိကိုင်းမိတယ်။ဒါပေမဲ့ငါပေါ့ကတစ်ချက်ကလေးမှမဖြုံတယ်လို့ပလော့စိတ်ကိုက်တလို့သာသဘောထားပြီးတော့မွေဟောက်ကြီးကိုဖမ်းနိုင်ခဲ့တယ်။ရွာလေပိုင်းလမ်းကျက်တက်တဲ့ထိတ်ကဒေါ်လာကျူရဲ့အိမ်မှာမှနေနေတဲ့မွေဟောက်ကြီးတုန်းကဆိုရင်လေအများသူကပြောစကားရဒေါ်လာကျွေယောက်ျားဆုံးပါပြီဝင်စားတဲ့မူကြီးဖြစ်တာကြောင့်ဒေါ်လာကျွေကိုအန်တရမပြုတ်ပဲအတူတူနေထိုင်နေလို့ငပောက်ကတရင်ရကအဲရှိဘူးစင်မှာထွက်ပြီးတော့ကြွက်ချောင်းနေတဲ့မွေးဟောက်ကြီးကိုဒေါ်လာကျွေလင်းမှာတော့ဖမ်းယူနိုင်ခဲ့တယ်ဒီအကြောင်းကိုဒေါ်လာကျွေသိသွားတော့အရန်ကိုစိတ်ဆိုးဒေါသထွက်ပြီးငပောက်တို့အိမ်ရှိကိုတော့ကဆဲဆိုရန်တွေ့ရင်နဲ့သူယောက်ျားဝင်စားတဲ့မူကြီးသိတယ်လို့ငပောက်လည်းတည်ကျင်းဆုံးနဲ့သိပါစေလို့လည်းကြိမ်စာတိုက်ခဲ့တယ်ဒါပေမဲ့လေငါပေါ့ဆိုတာမွေးနဲ့ပတ်သက်ရင်အရန်ကိုအတွေ့အကြုံရှိတယ်မို့လို့မွေးပြီးစီးကလည်းအောင်ထားသူဆိုတော့မွေးနဲ့တော့မသိနိုင်ဘူးပြီးတော့ငါပေါ့ကသူ့ရဲ့အတက်မွေးဝန်ကြောင်းရဖားရှာငါရှာကြွထိုးကြောင်းလိုက်ရှင်းတော့မွေးဖန်းလုပ်ငန်းမျိုးလုပ်ကင်နေရပေမဲ့နှုတ်အရန်ချို့သူမို့လို့ဒေါ်လာကျွေတယောက်ကလွှဲရင်သူ့ကိုတေဝါလုံးကချကြခင်ရတယ်ဒီလိုနဲ့ငါပေါ့ထောင်လို့ရမှာဇနီးနဲ့သမီးကိုတောင်းဝန်ချင်ဝန်သားနဲ့လုပ်ကင်ကျွေးမွေးခဲ့တာအများသိပဲဖြစ်တယ်ငါပေါက်တယောက်ရှိနေလို့ရွာမှာမွေဆိုးတွေ့ပါကသူ့သားဥဆောင်ပြီးတော့ဖြည့်ရှင်းနိုင်ခဲ့တာကြီးပဲရွာမှာရှိတဲ့တချို့လူကြီးတွေတာမကအားလုံးကပါမွေကင်းကိစ္စနဲ့ပတ်သက်ပြီးငါပေါက်ကြောင့်စိတ်အေးရတယ်လို့လဲချီးမွမ်းသူတွေရှိတယ်တကယ်လဲချီးမွမ်းမယ်ဆိုရင်ချီးမွမ်းစရာအဲ့ဒီချိန်တုန်းကဒေါင်းလူရွာကျုံကုန်းရွာမွေဓာရကြီးရွာတွေကြမှာရှိတဲ့မြို့တယ်ချောင်းကမွေပွင့်မွေဟောက်တော်ကြီးမွေဟောက်တွေအပြင်ငန်းပုတ်စပကြီးစပအုံမူတွေပါပါလာတတ်ပြရဒေါသူတောင်းသားတွေအတွက်အသက်အန္တရာယ်နဲ့မကြခနာသလိုကြုံရတယ်။ဒါကြောင့်ငပောက်လိုမွေးနိုင်နေတဲ့လူမျိုးကိုရွာသူရွာသားတွေကလုံငန်းခွင်ဝင်တဲ့ချိန်ပူအိုက်တဲ့နေရာသည်မွေးထွက်ချိန်တွေမှာအထူးအားကိုးရတယ်။ငပောက်ကလည်းရွာတက်ဆိုရင်ရွာချစ်စိတ်ရှိတယ်လို့သူ့ရဲ့အသက်မွေးဝန်းကြောင်းရသူ့ဝါသနာပါရရအခုတော့ဆောင်ရွက်ပေးရတာကိုတစ်ချက်ကလေးမှမငြင်းမညူဘဲနဲ့အချိန်ခါမယူလဲကိုကြီးပြတဲ့တယ်ငပောက်တို့တောင်းလို့ရွာနဲ့နေတဝိုင်းမှာလုံငယ်လူရဲ့ယောက်ျားလေးမိန်းကလေးမှန်သမျှမိုးပြီးစေးထိုးလေးရှိပေမဲ့စေးထိုးခံရသူတိုင်းမပီးသူတွေလည်းရှိတယ်ပြီးတော့တချို့မွေပြီးစေးတွေကမွေသားမဆိုင်ရဟိုးဟွာရှောင်းရတရားရှောင်းရတာလည်းရှိတယ်အသေးနဲ့တစ်မျိုးဖြစ်တဲ့ပင်လင်းမွေတွေကိုမွေပြီးစေးထိုးလာသူစားသုံးလို့ပါကဘုံလုံးသီးလို့ခေါ်ဆိုပြီးတော့စားသုံးမှစိတ်မပြေတဲ့အကြောင်းအရေးရှိတယ်ငါပေါ့ကိုမွေးပြီးစေးထိုးပေးခဲ့တဲ့ရှမ်းဆရာကြီးကတော့ဘာမှရှောင်စရာမလိုပဲနဲ့သူ့ဆေးကိုသူအမခံတယ်ဆိုကထိုးခဲ့လို့တကယ်လေးစေစွန်တတ်တယ်။ငါပေါ့ကလည်းမွေးသားကိုအရန်ကိုကြိုက်သူဖြစ်ပြီးတော့မွေးရှင်ရရင်ကျုပ်ပင်ကောင်းမျိုးပေါ်တကားရောင်းတယ်။အသေးရရင်တော့ကိုယ်တိုင်ချက်ဆတာကများတယ်။လုံခဲ့တဲ့တစ်ပတ်လောက်ကလည်းသူတို့ဒေါင်းလူရွာတောင်ပတ်ကျုံကုန်းရွာတရက်တိုက်ထဲမှာရခဲ့တဲ့မွေးပွေးကြီးကလူကြီးလက်မောင်းလုံကန်ရှိတယ်။ကျုံကုန်းညော်သားဖိုးမြင့်တန်ရဲ့ဆိုရအဲ့ဒီမပွေးကြီးရှိတဲ့တွင်းကလိုင်ကိုလှန်နေထိုးကြည့်တဲ့ခါမှာလှန်ခွေသွားတယ်လို့ဆိုတယ်။ဒါကြောင့်မွေးနဲ့ပတ်သက်ပြီးကြောင်းကျင်လာတဲ့ငါပေါက်ကိုလာခေါ်တယ်။ငါပေါက်ကတွင်းကလိုင်နေထိုင်တဲ့မွေးဘိုးတွေနေထိုင်တဲ့ပုံကိုတွေ့ချက်ပြီးတော့တန်တူရင်းနဲ့ကလိုင်ကိုထိုးဖိရခါမွေးဘိုးရှိတဲ့နေရာနဲ့လက်တနဲ့အကွာဝေးလောက်မှာခဏနားပြီးတော့မော့ဖြစ်တယ်။ပြီးတော့မှငါပေါက်ကလက်နိုင်ပြီးတော့ဖမ်းတယ်။ကလိုင်းထဲမှာရှိတဲ့မွေးပွေးကြီးခမမလှိတာမပြေးတာဖြစ်တယ်လို့အသက်အန္တရာယ်အတွက်ငပောက်လက်ကိုပြန်ခိုက်တယ်။မွေးပွေးဆိုတဲ့တော်ဝါမျိုးကသူတို့ခန္ဓာကိုယ်ကိုထိရင်ရင်းကောင်းတော့မလွတ်တန်ခိုက်နိုင်ရ။ငပောက်လက်ကိုလည်းမလွတ်တန်ခိုက်တယ်။ဒီချိန်မှာငပောက်ကသူ့လက်ကိုကလိုင်းကျင်းထဲကနေပြန်ဆွဲထုတ်တဲ့ခါမှာငပောက်လက်မှာကရက်တန်လန်းပလာတဲ့မွေးပွေးကြီးကမွေးပွေးဆိုမှမွေးပွေးဆိုလိုက်ရလာအောင်နှိမ့်ချုပ်မွေးပွေးမျိုးဖြစ်တာကြောင့်အကွက်ရောင်ကကျင်းနီရောင်ထားနေပြီ။ဒီလိုမွေးပွေးမျိုးကိုမွေးပွေးကြီးနေလို့လဲခေါ်ဆိုတတ်ကြတယ်။
ငပောက်မှာစီကံတစ်ခုရှိတယ်။အဲ့ဒီစီကံကတော့ငပောက်ကအဲ့လိုမွေတက်ပြီးတိုင်းဒီမွေရဲ့ခေါင်းကိုဖျက်ခါတွင်းနဲ့တို့ပြီးတော့မြုပ်ထားလိုက်ရှိတယ်။သူ့ရဲ့ယူရမွေတွေကတဘာဝကံမီယာတဘောတွေပါဝင်နေတဲ့အကြောင်းမွေဆိုတဲ့တဘာကသူတို့ကိုတက်သူမတည်ခင်မှာသူတို့မျက်ကြည့်ကမှပုံရိပ်ဖြစ်နေမှတ်သားတင်လာတာတည်ဆုံသွားတဲ့မွေနဲ့ပတ်သက်ဆက်နွယ်တဲ့ကြံမွေတွေကဒီပုံရိပ်ကိုလာကြည့်ပြီးတော့လက်စားပြန်ကြည့်တတ်တယ်။အဲ့ဒီပြင်ဒီထက်အရေးပါတဲ့အချက်ကအစိတ်ရှိတဲ့မွေကိုတက်ပြီးဒီတိုင်းပစ်ထားပါကအများသူကခြေပလာနဲ့တန်နေမိပြီးတော့မွေဆွေမွေရုပ်စုပါကအစိတ်တက်ပြီးတော့တည်နေတယ်။ဒီလိုနဲ့ငပေါ့တို့ဖွဲ့ကသူတို့ရရှိလာတဲ့မူပွေးကြီးကိုချက်ပြီးတော့အရက်နဲ့မြည်ရင်စိန်ကြနေတာတော့တရက်ပြင်းကြီးကိုရွာကစကီမိုးနဲ့ချက်ပေါင်းလို့နေရစပတ်အုံးမူတစ်ကောင်ကိုပရင်ဝင်းရွာနဲ့ဂုံကြီးတန်းလေးရွာကြမှာရှိတဲ့တရက်ပြင်းကြီးအခေါင်းထဲကရရှိလာတယ်လို့သတင်းရတာကြောင့်ငပောက်တောက်နေတဲ့အရက်ခွက်ကိုချက်ပြီးတော့သတင်းလာပေးသူကိုတိလို့တော့အလိုတကြီးမင်းမြနေစကီမိုးနဲ့ချက်ပေါင်းတာကတော့ကော်တာပဲကွာစပတ်အုံးမူကမြို့ပေါ်တယောင်ရင်စည်းကောင်းရတယ်လို့ချက်စားရင်လည်းမတရားဆိုတာကချက်တက်ဖို့ပဲလိုတာဒါနဲ့သူတို့အခုအဲ့ဒီမွေကြီးကိုဘာလုပ်မယ်လို့ပြောတမ်းကြလဲဘာမှမလုပ်ကြဘူးဗျကိုပေါ့ရွာအောင်ကြောင်းဆရာတော်ဦးတည်စနာကြီးကိုသွားလို့ရပြီတဲ့ဟာငါလက်ခွန့်မယ်ကွာတော်တော်လျှော်တဲ့ကောင်နေဟဲ့လူဖုံမြင့်တန်းခင်ဗျားနဲ့ကျုပ်အဲ့ဒီကောင်ကြီးကိုစားရအောင်ကြံအောင်ဗျဒီအတွက်ကျုပ်တော်ဝန်ထမ်းဆန်းမှာကိုပေါ့ရခင်ဗျားတို့ယူရတဲ့ကဒေါ်လှကျွေအင်းကမွေးဟောက်ကြီးတုန်းကလည်းကျုပ်ပဲကြံစီပေးခဲ့တာလေမှန်တာပေါ့ဗျခင်ဗျားကဒေါ်လှကျွေတို့ဖိုးသူတော်တို့အိမ်မှာတရင်ကလုံနေသူဆိုတော့ဒေါ်လှကျွေအိမ်မှာရှိမရှိခင်ဗျားသိဆုံးဒါကြောင့်သူ့ယောက်ျားဝင်စားတယ်လို့မှတ်ယူထားတဲ့မွေးဟောက်ကြီးကိုအပိုင်ကြံပြီးတော့ဆီလို့ရတာဒါကလည်းဒေါ်လှကျွေကအန်ရဖြစ်မှာဆိုလို့ကျုပ်တို့ကကိုညီတဲ့သဘောဒါတော့အဲ့ဒီဖွားကြီးကစေတနာကိုနားမလည်ဘူးဗျကျုပ်ရှိလာပြီးတော့ကြိမ်စဲသွားသေးတာဟုတ်ပါဗျာဟုတ်ပါယွာကာရတောင်းကောင်းခေါ်တဲ့ယွာရဲ့လူငယ်ကောင်းဆောင်ကိုစောမြင့်ကလက်ခေါ်တာကြောင့်ငပောက်မမြင်တာတခါလေးလိုက်ခဲ့ရတယ်မလိုက်လို့လည်းမဖြစ်ဘူးယွာအောင်ချောင်းဆရာတော်ဦးတေစနာကအခေါ်လွှတ်ချင်ဖြစ်လို့အင်းကြီးတောင်မလဲနိုင်ရှာပဲငပောက်ထိတ်လာခဲ့ရတယ်ယွာအောင်ကိုရောက်တော့စစ်ကီမျိုးတို့လှူထားတဲ့မွေးကြီးကိုအထီးမှခွဲခိုင်းလာကြောင့်ငပောက်ကသူ့ရဲ့ပညာရအထီးမှခွဲပြီးတယ်မွေထီးမှခွဲကြရမှာပညာရှင်တွေကမွေရဲ့အင်္ကာကိုဖြည့်ကြည့်ကြမလို့ဘူးအမိကနေအင်္ကာဆက်အထိအရေးအရေးအတွက်ကိုကြည့်အောင်နဲ့တန်းပြီးတော့သိရှိတယ်အခုလည်းငပောက်ကမွေအင်္ကာဆက်ကနေအမိအထိအရေးအရေးအတွက်ကိုကြည့်အောင်နဲ့မွေအမမှန်တန်းသိတယ်ပြီးတော့ငပောက်ကမွေမကြီးကိုကြည့်ပြီးတော့ဒေလောက်ဝါတုတ်တဲ့အကောင်ကြီးကိုချက်ဆားရင်တော့ဘလောက်တောင်အရသာရှိမလဲဆိုတာတွေးပြီးတော့တေးတောင်ကြနေတယ်။ဒါပေမဲ့ငပောက်တို့အဖွဲ့ကဒီမွေမကြီးကိုအတွင်းနဲ့သာပြန်မရတာ။အချောင်းကရွာအောင်ဆရာတော်ကဒီမွေမကြီးကိုသူ့ရဲ့အိမ်မက်ရတိုက်ခတ်လာတဲ့ဥစ္စာဆောင်မွေစောနှန်းလို့နာမည်ပေးထားအောင်တာမကသူ့နဲ့တိုက်ဆက်ရှိတဲ့ဆိုကအရန်ကိုတန်ရောင်းစင်ကြီးနေခြင်းလည်းဖြစ်တယ်။တရက်မှာတော့ဖိုးသူတော်တယောက်သူ့ရဲ့လက်ရင်ကဦးတန်းညွန့်ကြီးဖိုးမင်းတန်းတို့ကိုခေါ်ကရောင်းချောင်းအနီးမှာရှိတဲ့လက်ခွင်းကိုအလုံးလုံးဖို့ထွက်လာတယ်။လက်ထဲကိုရောက်တော့ဖိုးသူတော်ကလက်လုံးဆက်ကိုမောင်းနေတော့ထုံဆက်အောက်ကတုံးကံမှုတစ်ခုကြောင့်သူ့ဆက်ကမြောက်တက်ပြီးတော့ထူးဆန်းအံ့ဩဖွယ်ဖြစ်နေကြုံရတယ်။ဒီချိန်မှာဖိုးမင်းတန်ကဆက်အနားကိုပြေးလာကအသင်းယူလာတဲ့ပေါက်တူနဲ့ထုံနေတယ်။ဦးတန်းညွန့်ကြီးကမလုပ်ဖို့အတင်းဆွဲဖို့တားမြစ်တော့တက်ဆက်တဲ့ကြားတာကြောင့်ဖိုးသူတော်ဆက်ပေါ်ကအမြန်ပြင်းစင်ကကြီးတော့တွေ့ရတဲ့မြင်ကွင်းကစိတ်မတက်မတက်စရာရောင်းချောင်းဆရာတော်ရဲ့မွေးမကြီးစောနံခေါင်းအထုနဲ့ခံထားတာကြောင့်သူ့တန်ရင်းနေဖြစ်နေပြီပုပ်ပြီးထူးစနာကခါတိုင်းဆိုရင်လဲလုဆက်တဲ့ကိုခိုးဝင်တိုးရင်တော့မှဆက်ရဲ့တလေထဲသွားတဲ့ကြောင့်အယိုးတကျအသားချဖြစ်နေကြကိုဒေးမွေးမကြီးကမှဆက်ပါမြောက်တက်သွားတယ်ဖိုးသူတော်ချက်ချင်းဆုံးဖြတ်ပြီးတော့ခိုင်ခိုင်မာမာဆုံးဖြတ်ချက်ချကဦးတန်းညွန့်ကြီးကိုလှမ်းပြောတယ်ဦးတန်းညွန့်ကြီးမွေးမကြီးကိုကျုပ်အိမ်ကိုယူသွားပြအသက်ရှင်လို့ရှင်ညာကျုပ်ငပောက်ကိုပြေးခေါ်လိုက်ဦးမယ်ဒီလိုဖိုးသူတော်ပြေးထွက်သွားတော့မှဖိုးမင်းတန်ကပြုံးနေဒီပြုံးကတော့ငပောက်ကိုဖိုးသူတော်သွားခေါ်လဲငပောက်ကသူ့နဲ့တစ်ချိတ်တည်းတကျနေဒါကြောင့်မို့လို့ဒွေမွေးမကြီးစောနှန်းကိုစိတ်ကူမရပဲ
တည်တော့မှလို့တော့ပြောလိမ့်မယ်တကယ်လည်းငါပေါက်ကဒီလိုပြောဆိုပေမဲ့စောင်းနှန်းကမသေးခဲ့ဘူးဒါကြောင့်ငါပေါက်ကတောက်တစ်ခေါက်ခေါက်နဲ့ဖုံးမြင့်တန်းကိုဆူတယ်ဖုံးမြင့်တန်းခမရပြကျုံနဲ့တူမွေလိုက်လာတာကြားလာပြီစပတ်အုံးမွေတို့စပတ်ကြီးမွေတို့ဆိုတာညှို့ချောမပြတ်ရင်သေးတဲ့ကောင်မဟုတ်ဘူးဆိုတာသိရနေဗျခေါင်းမှမဖြစ်တာကိုဗျအခုတော့စားကန်နေမှပုတ်ချခံရတယ်လို့ပဲမွေကြီးကအသက်ရှင်ပြီးတော့เสียတော့ပြန်ယူသွားပြီဗျအဲ့ဒါခမညံ့လို့ပဲကိုပေါ့အပြပြောလဲခံရမှာပဲကျုပ်လည်းအပိုင်ထုတာဗျကိုတန်းညွန်ကြီးဝင်ဆွဲနေတော့ဖိုးသူတော်ရောက်လာလို့ဗျအခုတော့ဖြစ်ကုန်တာမွေကြီးရဲ့ကံကောကောင်းတာပါဗျတကယ်လဲတိုက်မွေကြီးဖြစ်လိမ့်မယ်ဟာဖိုးမြင့်တန်းခမညာကလကားလို့ပဲဗျဘယ်ကတိုက်မွေဖြစ်ရမှာလဲတိုက်မွေစစ်စစ်ဆိုခမညာထုတာတတ်တာခံရပါမလားတော်ပြီဗျကျုပ်ဟာကျုပ်ရောက်ဖက်ယူတယ်ပဲငါသွားထောင်တော့မယ်ဒီလိုဆိုကငပောက်တယောက်ဆေးဆိုးထောသားထွက်ပြီးတော့မြောက်ဖက်ရိုးတွေကိုထောက်ခေါက်သွားတယ်။နောက်တနေ့မနက်ဆောဆောမှာငပောက်အိယာကထပြီးတော့မြောက်ဖက်ရိုးတွေမှာထောင်ထားတဲ့ပြုံကိုသွားဖော်တဲ့ခါမှာပြုံကိုဆွဲမလိုက်ခရေကငါမနေဘူးဆိုတာအတက်သိတယ်။ဒါနဲ့ပဲပြုံနေကိုကြည့်တော့ဖားကြီးမှနဲတဲ့ဖားကြီးမဟုတ်ဘူး။ဟန်လိုက်တာ။ဖားသားမဆားရတာကြပြီ။ငပောက်တီလိုတွေးပြီးတော့အားရဝန်တာနဲ့ပဲဖားကြီးကိုလက်ထုတ်လိုက်တော့ဖားကြီးကကြိုက်တယ်။ကြိုက်တာမှာငပောက်လက်ကိုမလွတ်တမ်းကြိုက်ထားတာငပောက်ကောင်းကြီးသွားတယ်အံအောင်လုံးလို့မျက်လုံးမှာပြုတ်သွားတယ်သူ့လက်ကလေးကိုကြိုက်ထားတဲ့တရဘာကိုတေချာပြန်ကြည့်တော့ဖားမဟုတ်ပဲနဲ့မွေးဟောက်ကြီးမှန်းပြန်တွေ့ရတယ်ငပောက်လည်းနာကျင်နေတဲ့ကြားကနေဟာတော့ကြီးမွေးဟောက်ကြီးပဲပြုံထဲမှာရေမုန်းနေပြီးတော့ငါ့ကိုနာကျင်ငယ်ခဲထားတာငပောက်ကိုဒါမျိုးလာမလုံနဲ့ကွာတော့ကြီးမွေးဟောက်လို့ငါပေါက်ကဆိုပြီးတော့သူ့လက်ကလေးထိမှအဆွေတလန်းနဲ့ပါလာတဲ့တော့ကြီးမွေဟောက်ကိုလက်ပြင်းညစ်ဖြုတ်ပြီးတော့အသေးတက်တယ်။ပြုံထဲမှာလည်းငါးကမနေရတာကြောင့်ငါပေါက်အိမ်ကိုတန်းပြန်ခဲ့တယ်။လမ်းမှာလည်းခလုတ်မတိုက်စဖို့တိုက်ထုတ်လို့ငါပေါက်စိတ်ထဲမှာဟဲငါကတော့ရွာထဲမှာဘယ်သူတွေအတင်းတုံနေလဲမသိဘူး။ဒီလိုတွေးပြီးတော့ငါပေါက်ရွာထဲကိုဝင်လာနေအမေကဝါလာတယ်။ရွာရဲ့အမောင်ကြီးကြောင့်လို့ထင်တယ်ငါပေါက်သူ့ရဲ့ရှေ့ရောက်တော့မှမျက်လုံးတွေပြလာမှန်းသတိထားမိတယ်။ဒါနဲ့ပဲငါပေါက်တရားသူ့အိမ်နဲ့တန်းဝင်လာရင်းနဲ့သူမင်းမမရင်တွေကို9000ပြောင်းနဲ့မွေးဟောက်ကြီးကိုလှမ်းပေးပြီးမှောက်ရင်လဲကြသွားတယ်။ငါပေါက်မင်းမမရင်တွေကလမ်းပြန်ပြီးခေါ်နှိုးပေမဲ့မရတော့ဘူး။အင်ဂျင်နီယာချင်းတွေကိုကူညီတောင်းတော့စိတ်ယုံဖို့ပဲငါပေါက်တရားမွေးဟောက်အုတ်ကက်ခံရပြီးတော့အသက်ပြောင်းသွားခဲ့ပြီ။ရွာထဲမှာရှိတဲ့လူကြီးသူမတွေကငါပေါက်ကမွေးပြီးတယ်ဆိုပြီးအတင်ရဲလုံးနဲ့မွေးပြီးစီဆိုတာခနာကောမအကက်ခံရရင်ပြီးတာခြေထိတ်လက်ထိတ်ကိုင်းမြင်တော့မပြီးဘူးလို့ပြောကြတယ်အခုတော့ငါပေါ့ရဲ့လက်ကလက်ထိတ်ကိုမွေဟောက်ကြီးကနာကျင်ငယ်ခဲထားခဲ့တာဒီတော့သိပြီဒီလိုပြောကြတော့တချို့ကလည်းရွာဦးကျောင်းကဥစ္စာဆောင်မွေကြီးစောင်းနှန်းကိုစားဖို့ကျင်တာကြောင့်ခံရတယ်လို့ဆိုပြနေရွာလေးပိုင်းကဒေါ်လာကျွေကတော့သူ့ယောက်ျားဝင်စားတဲ့မွေဟောက်ကြီးကိုတတ်စားတာကြောင့်တံပြန်ခံရတယ်လို့ထင်မြင်ချက်မျိုးမျိုးကိုပေးနေကြပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇာတ်လမ်းပြီးဆုံးပါပြီ။နာတော်ရာဆင်းသူချစ်ပရိသတ်ကြီးလည်းဆဲချနာချင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။